နေ့ကျွန်မရုပ်ရှင်သွားကြည့်ခဲ့တယ်။ထိုင်းနိုင်ငံ ICONSIAM မှာရှိတဲ့ 3D Max ဆီနီမာပါ။ကျွန်မနဲ့တူရုပ်ရှင်ုံထဲမှာဘယ်လို degree လုပ်ထားလဲဆိုတာတက်ကြည့်ရအောင်။ပထမဆုံးရုပ်ရှင်ုံထဲကိုကျွန်မဆက်ပြီးတော့ဆက်လေကနေတက်သွားတယ်။ဒါကပထမတက်ပါ။အဲ့ပထမတက်မှာဆိုရင်ကျွန်မပေါက်ပေါက်တွေပါတယ်အချိုးတွေပါဒီကပဲဝယ်လို့ရတယ်။ကျွန်တော်အပြည့်အနဲ့တင်လို့မရအောင်။အဲ့တော့ကျွန်မကပေါက်ပေါက်ဘူးအကြီးကြီးတူဝယ်တယ်။သုံးမျိုးရောထည့်ခိုင်းလိုက်တယ်။နောက်ပြီးတော့အချိုးကြီးနှစ်ခွက်ရတယ်။ကြိုက်တဲ့အချိုးကြီးကိုရွေးနိုင်တယ်။ပြီးတဲ့အခါမှာကျွန်မကဒီမှာ380ပေးရတယ်။ဘတ်380 3D Max ဒီကြည့်တဲ့အခါမှာကျွန်မတို့ကအတန်ငောင်းရုပ်ကောကအကောင်ဆုံးက 3D Max Cinema ICONSIAM ကြည့်လို့အကောင်ဆုံးဖြစ်တယ်။ Central Wall လည်းမဆိုဘူး။ပြီးတော့အပေါ်ထပ်တက်သွားရတယ်။ဆီနီမာကကျဲတယ်ရိုးရိုးဆီနီမာအခန်းနေလဲရှိတယ်ဒါပေမဲ့လို့ကျမက IMAX ကိုပဲရွေးခဲ့တယ်ရိုးရိုးဆီနီမာဆိုရင်ကိုယ့်အိမ်မှာကြည့်တာနဲ့ဘလောက်မှထူးမခြားနိုင်ဘူးလေအဲ့တော့ IMAX ကြာတော့ကျမတို့အတန်းငောရုပ်ကောကကြည့်ရတာ okay တယ်ပြီးတော့ကျမတို့မျက်မှန်လေးတွေတက်ပြီးကြည့်တဲ့ခါကျတော့ 3D လေးတွေကိုကောင်းကောင်းလေးမြင်ရတယ်ဒါကတော့အပေါ်ဘက်ချက်မှတ်ရှင်အပေါ်ဘက်ချက်မှတ်ဒါဆိုရင်ဒီထဲကဝင်သွားတာပေါ့ကျမရောက်တဲ့ရှင်ကရုပ်ရှင်ပြဖို့နိုင်ဝဲလို့တည်တယ်အန်နဲ့ကျမလည်းကမန်ကရဟိုးဘက်အစွန်ဆုံးကိုသွားပြီးတော့ထိုင်ခဲ့ပါတယ်ပေါင်ပေါက်ကတော့ကိုလိုချင်တဲ့ site ကိုဝင်နိုင်တယ်ကျမက2ယောက်စာအတွက်ဖြစ်တဲ့အတွက်ကြောင့်မို့တစ်ကက်က2ယောက်စာကျွန်မ1100ဘတ်ဖီးခဲ့ရပါတယ်။အာထိုင်ကုန်ကတော့ရိုးရိုးအတန်းမှာပဲရှင်။စောစောတိုင်းတော့ကောင်းတဲ့နေရာကိုအလေတက်တဲ့ကိုကိုကယူနိုင်ပါတယ်။ Thank you ပါ No longer bearing